slab edge ထည့်သွားပြရပေါ့เนาะသူရဲ့ session view မှာတစ်ချက်ကြည့်အောင်တွေ့လားဒါအမအပေါ်အနားမှာတော့အပေါ်အနားကိုကလစ်လုပ်ပြီးတော့ထည့်လိုက်တဲ့ slab edge အဲ့တော့သူ့ရဲ့ starting point လေးရာဒီနားလေးမှာရောက်သွားတယ်ဘလူးဒော့လေးရဟုတ်ပြီเนาะတကယ်လို့အမကအောက်အနားလေးကိုယူလိုက်တယ်ဆိုရင်သူ့ရဲ့ starting point လေးကဒီအောက်အနားမှာသွားပြီးတော့ကျမှာဖြစ်တယ်โอเคသဘောပေါက်ပြီเนาะအဲ့တော့ modeling လုပ်တဲ့အချိန်မှာဘာတတိထားရမှာလဲ Kau slab ye di out announce slab map malah. Kau ye kau morning lu cina perlu lepo, no? Out announce slab map biro mas slab edge kau teh malah. Dalam mau apa announce slab map biro maru slab edge kau teh malah. Enak ku kau projek ni cip biro kau kau senja biro teh tua bano. Ero di lu slab map deh cina yang lu ade. Memang dengan slab selain lo naik buat no, dia lu ya dia, nak khusi dia, mac session view biar tua me, dia lu mah ada di slab ye thickness kulesi ni, thickness kulesi ni 200 sobio, hot deh hot, di eyes sobio mac dimension time biar me, mac slab ni 200 lu suai dah, dah liat 200 thickness ni, kalau mac lu lu suai lagi dah di lu suai mi tua ibu, dah me, mac tak kelu cene pengsan di lu mu, kalau mu sobio lu mula suro, mac slab edge lu selain mac lagi deh. ပြီးရင်သူ့ရဲ့ instant properties လေးတစ်ချက်တော့ကြည့်အောင် okay instant property မှာ vertical profile offset တဲ့အမတို့ vertical offset လေးရှိရယ်အဲ့တော့ဟိုတုန်းကလည်းတွေ့ခဲ့ပြီးမအားတို့ offset ဒီအကြောင်းလေးသိပွားပြီးဆိုတော့ အမအများကြီးပြောပြစရာမလိုလို့ထင်တယ် vertical offset ဆိုတာကအပေါ်အောက်ရွှေ့ချင်အမတို့ offset ပေးလို့ရရယ်ပေါ့ဒါဆိုရင်အမရဲ့ slab က 200 ရှိတဲ့အတွက်အမက minus 200 ဆိုပြီးအောက်ကို 200 ချကြည့်လိုက်မယ်ဘာဖြစ်သွားမလဲပေါ့နော် အဲ့လိုချလိုက်တဲ့အချိန်မှာမှအမရဲ့ slab edge လေးက slab ရဲ့အောက်မှာသွားပြီးတော့ထည့်ရယ်ဒါမဲ့သူ့ရဲ့ blue dot လေးကတော့ဒီမှာပဲကျန်နေမှာဖြစ်တယ်ဟုတ်ပြီနော်အဲ့ဆိုရင် vertical offset အကြောင်းနားလည်သွားပြီးပြီး horizontal offset ကပါလဲဆိုတော့အမ slab edge လေးကို slab မှတ်လိုက်တယ်ပြီးရင်ဒါဆိုရင် vertical profile offset က 0 ပဲဘာလို့လဲဆိုတော့အမ 0 စားခဲ့တဲ့နေရာက slab ရဲ့အောက်ကနေစားခဲ့လို့ဟုတ်ပြီနော်ဒါဆိုရင် slab ရဲ့အောက်မှာတော့ရှိတယ်ဒါမဲ့ သူ့ရဲ့ offset က minus 200 ဖြစ်နေရယ်ဘာလို့လဲဆိုတော့အမစွဲခဲ့တာကဒီအပေါ်ကနေစပြီးတော့ model လုပ်ခဲ့လို့ပေါ့နော် okay အခု horizontal ဘက်တော့ကြည့်အောင်အမ slab edge လေးကို slab မှတ်လိုက်တယ်ပြီးရင် horizontal offset ဆိုရင်ဘာဖြစ်မလဲဆိုတော့တကယ်လို့အမ 500 ဆိုပြီးပေးကြည့်အောင်အဲအဲ့လိုပေးလိုက်ရင် di asongan ni bi di bawah ku 500 sobi tuah yui tuah, tak pernah. Ero vertical offset jauh leh ti tuah bi horizontal offset jauh leh ti tuai, okay? Nama di lumbung la cembu biar bi betul ni atu biar biar thalai me, tak pernah. Biar ma 3D view biar tuah me, biar tuah bi ro ama papel le, wano papel le agong longo di slab edge li pengsan lucen le, so ye ama slab edge ko selama like de, biar create similar ne be. Okay, mak aku kape tau mana. Slab ini ko slab mana lagi? Biar CS, keyboard kan di CS lu yang lagi. Create similar, biar mak aku out edge dia ubah mak slab mana lagi. Okay, asal ni tak kudu cari tu orang kan? Tu ye down anali kan? Kau aku automatically join orang out tu ya me. Okay, okay, asal ni mak slab edge dia ya tu. Level ni dan sembuh ya. Okay, no. ဒါတော့ slab edge ကိုပြန်ပြီးကြည့်အောင် slab edge ကို slab မှတ်လိုက်တယ် မှတ်ပြီးသူ့ရဲ့ instant properties တွေကဒါပဲ vertical ရှိမယ် horizontal offset ရှိမယ်ပေါ့နော် ဒါတော့သူ့ရဲ့ land နဲ့ volume ကတော့ဒီ slab edge ရဲ့ land နဲ့ volume ပေါ့ okay အဲ့တော့ instant properties ကဒါပဲ ပြီးရင် ဒီမှာ အမတို့ လဲချင်တဲ့ရဲ့ အမတို့ degree လဲလို့ရတယ် okay ဒါတော့ မလဲပြတော့ဘူးနော် ပြီးတော့ ကိုယ့်ကို စမ်းကြည့်လို့ရတယ် စမ်းကြည့်ကြပါ ပြီးရင် နောက်တစ်ခု အမ slab edge ကို instant properties ko lila bibi so ro maro type properties ko twa chi ya hobi no amaro slab edge the de chain ma di pongsan me the chin na ma hou li di site pe the chin na ma hou bu ko lo chin ne site ko le amaro wa the chin di de bo a lo mo so yin yo blu lou ma le okay ko lo chin ne site ko blu piao ma le bo no a lo ama slab edge to ko ko slab ma lai de ama site piao na li pya chin lo site piao le twa la li pya chin lo bo no Okay, mas slab edge ko select melaite. Mapin tu ye instant properties dika yarawi. Sromaro type properties ko lila jame collagenet dimension create loji jame po. No, aroma edit type subio tuaci jame. Edit type lo tuaci ye cima.
Okay, profile ma amaro khu tong ne 600 300 slab x so ali shi ni ye 600 300 slab x so bi shi ni ye ai 600 300 shi ma shi wa ma dimension tai pya me bo no lo lo se ma 600 300 ko dimension tai pya me di i so bi tai lai me di ma 300 di ya ni di thi a 600 okay a lo amaro khu tong ne slab h li ya tu ye profile the ma shi de size 600 300 so ra shi ni ya de lo ma ta cha size pyaung chin ne bo เรามาดี slab edge ကိုဆက်လက်တစ်ချက်မှတ်လိုက်တယ်ပြီးရင်သူ့ဘေးက down arrow လေးကိုဆွဲချလိုက်မယ်ပေါ့เนาะဒါဝင်ဒီမှာဆိုတော့အမှ slab edge ကဘာရှိလဲဆိုတော့ဒီမှာ 900 300 ရှိရယ် 950 ရှိရယ်တကယ်တော့အမှလိုချင်တဲ့ဟာကအဲဥပမာပေါ့เนาะ 900 200 ပေါ့သူထက်တရာရောတဲ့ဟာလေးလိုချင်တယ်အဲ့တော့ဒီမှာမရှိဘူးတကယ်လို့ဒါယူပြောင်းပြီးလဲမတို့ဒီမှာ dimension ရိုက်ထည့်စရတယ်မရှိဘူးအဲ့လိုမျိုးအခြေအနေဆိုရင်ဘယ်လိုလုပ်မလဲစဉ်းစားဖို့လိုပြီးအဲ့လိုမျိုးဆိုရင်အမတို့ not a slab edge dimension တခုเนี่ยအမတို့ဒီ profile နေရာမှာလာပြီးတော့ထည့်ပြီးမှာရမှာလာပြီးတော့အမတို့duplicate လုပ်ဖို့လိုတယ် profile ကို duplicate လုပ်ဖို့လိုတယ်အဲ့တော့အမတို့ profile ကိုရှာဖို့လိုတယ် profile ကဘယ်မှာရှိလဲဆိုတော့မှာ cancel ပြန်သွားလိုက်မယ်နော် slab edge to profile slab edge thickness ကို change လို့ရတယ်အဲ့တော့အမှ plus ရ plus sign လေးနဲ့ဖြေချလိုက်မယ်ပြီးရင်ဒီမှာသူရဲ့ maru duplicate လုပ်မယ်အမြဲတမ်းကိုလိုချင်တဲ့ type တစ်ခုခုကိုပြောင်းမယ်ဆိုရင်အမြဲတမ်း duplicate လုပ်တယ်ဟုတ်တယ်နော်အဲ့တော့ right click pm duplicate ဆိုပြီးတွားလိုက်မယ် pm name လေးကို change မယ်မလိုချင်တာက 500 200 ဆိုပြီးတော့မ name လေးနဲ့ profile တစ်ခုလိုချင်တယ် pm ပြန်မှာ click တစ်ချက်ချလိုက်တယ် ပင်ဒါမှာ name change ရုံပဲရှိသေးတယ်သူထဲက site မ change ရသေးဘူးပေါ့နော်အဲ့တော့မှသူထဲက site ကို change ရနေဆိုရင် 900 200ကိုအမ select map map ပြီး right click ထဲပြီးရဒီမှာ type property ဆိုရလေးရှိရယ် type property ဟုတ်ပြီနော်အမ type property ကို click တစ်ချက်ချလိုက်တယ်အဲ့ဒီမှာမှ box လေးကြာလာမယ်အဲ့ဒီမှာမှ rename change ထားတဲ့ 900 200 ဆိုတာလေးဝင်လာတယ်ဆိုပေမဲ့သူ့ရဲ့ dimension လေးကိုကြည့်လိုက်ရင် Pashi ni ale soro chao ya tong ya be shi di. Okay, rakana norama pioraga di ha lo bi do dao duplicate lo bi rename chain like daga amaru name chain like yong li be shi di tu ye dimension ma chain ya di. Hobi no, era tu dimension chain bi da ba lu chene so ye di nama dimension nga yao chain me di ma maru lu chene na yao di ma la chain me. Hobi no, bi amaru okay so bi to like me. အဲ့တော့ဒီနားမှာ slab edge thickness မှာ 900 200 ဆိုပြီးတော့ဝင်သွားပြီ okay ပြီးမှအမတို့ profile ကို create လုပ်ပြီးကိုလိုချင်တဲ့ site create လုပ်ပြီးသွားပြီးဆိုမှအမတို့ဒီမှာ slab edge အသစ်တစ်ခုလာလုပ်မယ်နော်ဒါကအမတို့ profile ကိုအသစ်လုပ်တာပြီးဒီမှာအမတို့ slab edge အသစ်ပြန်လာလုပ်မယ်အမတို့ကိုလိုချင်တဲ့ site ပြန်လာလုပ်မယ်ပေါ့နော်အဲ့တော့မှ slab edge ကို select တစ်ချက်မှတ်လိုက်တယ်ပြီး edit type တွေပြန်သွားတယ် edit type ကနေပြီးတော့အမ duplicate ဆိုပြီးတော့ အခုအမလိုချင်တာက slab edge 900 200 ပေါ့ okay 900 200 ဆိုပြီးအမဒီမှာ name လာ change လိုက်တယ် duplicate လုပ်တယ် name change နဲ့ ပြီး okay ဆိုပြီးပေးလိုက်မယ် ပြီးမှဒီ profile မှာခဏနေတော့အမတို့ create လုပ်ထားတဲ့ 900 200 ဆိုတာလေးဝင်သွားပြီ ဟုတ်ပြီနော် အဲ့ဒါကိုမှအမ select လာလုပ်လိုက်မယ် ပြီး okay ချက်ထွက်လိုက်မယ် အဲအဲ့ဒီမှာသူက 900 200 ဆိုပြီးတော့ change သွားပြီ ဟုတ်ပြီနော်
tu ye type properties ka a yin ga lo be amaru duplicate lo pyo dimension chain a lo ma hope bu di ta khu a nen ne le thu cha de bo no a shi ya tha nen ne thu cha daw de ba lo le so to profile ne tong tha lo ai di profile ya le be ma la pyo chain lo ya le so ro project browser au ma di na ma tu ye profile name name ne tu daw la sha ဒီ မှာ slab h မလို့ မါတို့ slab h thickness ကို သုံးနေ လာရှာပြီး သူ့ကို duplicate လုပ် ပြီး dimension chain rename chain ပြီး မှသာ မါတို့ slab h ကို ဒီမှာ လာပြီးတော့ ထပ်ပြီးတော့ duplicate ထပ်ပြီးတော့ လာလုပ်ရအောင်ပေါ့ နော် okay အဲ့တော့ slab h ရဲ့ properties က ဒါပဲရှိရဲ့ သူ့ရဲ့ profile dimension chain တာပေါ့ material ရောကို ကြိုက်တဲ့ material chain လို့ရတယ် okay အခု အမှာတော့ material မချိန်ပြတော့ဘူး တကယ်တော့ material chain ချင်နေဆိုရင် ဒီမှာ select လာ map ပြီး ဒီနားမှာ အဆက်လေးသုံးဆက်ပေါ့နော်အဲဒီဟာလေးရှိရဲအဲ့ဒါကိုဆက်လက်လာမက်လိုက်ရင်ကိုချိန်ကျင်တဲ့ကိုလိုချင်တဲ့မတီးရီယယ်ကိုဒီမှာလာပြီးတော့ချိန်လို့ရမှာဖြစ်တယ်နော်ဟိုဟာမှာလုတ်တင်တက်နေလို့ခဏဆောင်းလိုက်မယ်โอเคဒီမှာကိုလိုချင်တဲ့မတီးရီယယ်ကိုဒီမှာလာပြီးတော့ဆက်လက်လုတ်ပြီးတော့ချိန်လို့ရတယ်နော်โอเคဒါတော့ထားပါတော့ကင်ဆယ် ဆိုရင်အမရဲ့ slab edge လေးကို instant properties ကိုလည်းလေ့လာပြီးသွားပြီ။ပြီးရင် edit type တွေကနေပြီးတော့ဒီ type properties ကိုလည်းလေ့လာပြီးသွားပြီ။ဆိုတော့slab edge ကတလောက်ပဲရှိရဲ့။ပြီးရင် modeling လုပ်တဲ့အချိန်မှာလည်း slab ရဲ့အပေါ်ကလား slab ရဲ့အောက်မှာလားဆိုတာကိုတစ်ချက်တတိထားပြီးရွေးမယ်။ဟုတ်ပြီနော်။အဲ့တော့ အာအမရှိတဲ့ဘက်ကဖလောပြောရင်းနဲ့ကြံခဲ့တဲ့ဒီ slab edge အကြောင်းလေးကိုမှာဆက်ပြီးတော့ပြောပြသွားတာโอเคအဲ့တော့slab edge လေးကိုဆွဲပြီးဆွဲကျင်ကြည့်ကြပါသူရဲ့ dimension chain တာလေးကနည်းနည်းအရင်အမပြောပြခဲ့တဲ့ဟာလေးထက်နည်းနည်းထူးခြားတယ်ပေါ့နော်โอเคအဲ့တော့slab edge အကြောင်းလေးကဒီလောက်ပဲအမနောက် video မှာအာ roof အကြောင်းဆက်ပြီးတော့ပြပြပေးမယ်အမဒီ slab edge video လေးကိုအမဒီမှာပဲခဏရက်ထားလိုက်မယ်နော်ဒီမှာနောက် video တစ်ခုလုပ်ပြီးတော့ floor အကြောင်းဆက်ပြီးတော့ပြပြပေးပါမယ်နော်โอเค